ရခိုင်ပြည်ရမျိုးရှိမျိုးဖြစ်တဲ့မြေပုံမင်းပြမြောက်ဦးကြောက်တော်ပုံနှကျွန်းရသက်တောင်ဘူးတီတောင်ပေါက်တော့အဆက်ရှိတဲ့ဒေသတွေမှာကျောင်းသုံးပလာဇာအုပ်တရာစင်ကိုကျပ်3000ဝန်းနေ5000အထိဈေးမြင့်တက်နေသလိုကျောင်းသူကျောင်းသားတို့မှာစာအုပ်မဝယ်နိုင်တဲ့အခက်အခဲကိုကြုံတွေ့နေရတယ်လို့ကျောင်းသားမိဘတွေရှိကသိရပါဗါတယ်။အဲ့ဒီဒေသကမိဘတို့မှာကလေးငယ်တွေကိုကျောင်းဆက်ထားဖို့ခက်ခဲနေကြောင်းနဲ့အိမ်တအိမ်မှာကျောင်းတက်ရမယ်အရွယ်2ဦးကနေ3ဦးထိရှိနေပေမဲ့စာရေးကိရိယာတွေဈေးကြီးလို့ကလေးငယ်တအူးကိုပဲကျောင်းထားပေးနိုင်တော့တယ်လို့အမိမဖော်လို့တဲ့ကြောက်တော်ဒေသခံကျောင်းသားမိဘတအူးကပြောပါတယ်။ Grade 9တအူးနဲ့မူလတန်းအရွယ်တအူးစုစုပေါင်း2ဦးရှိသည့်အနက်စာရေးကိရိယာဈေးကြီးတာကြောင့်မူလတန်းအရွယ်ကလေးတအူးကိုပဲကျောင်းထားနိုင်တော့တယ်လို့ကျောင်းသားမိဘကပြောဆိုခဲ့တာပါ။ဘလာစာအုပ်စစ်နှစ်အုပ်ပါတဲ့တရားစင်ကိုကျ5000အထိဈေးကြည့်နေတာမျိုးမဟုတ်ပဲတခြားစာရေးကိရိယာတွေလည်းဈေးကြည့်နေပြီးဘောပင်အမျိုးအစားအလိုက်အချောင်30ပါတပုကိုကျ3000ကနေကျ5000အထိဖြစ်သလိုမှင်ဖြတ်တစ်ခုကိုကျ3000ခွဲခဲတံတစ်ချောင်းကိုကျ800ကကျ1000အထိဈေးရှိနေတာဖြစ်ပါတယ်ဒါအပြင်မူလတန်းပုံနှိုက်စာအုပ်တစ်စုံကိုကျ3000ကနေ4000ခွဲအလဲတန်းပုံနှိုက်စာအုပ်တစ်စုံကိုကျ5000ကနေကျ6000နဲ့အထက်တန်းပုံနှိုက်စာအုပ်တစ်စုံကိုကျ8000ကနေကျ32000အထိဈေးကြည့်နေတာဖြစ်ပါတယ်။စာရေးကိရိယာတွေမှာဈေးကြည့်တဲ့အပြင်လွယ်တကူဝယ်ယူလို့လည်းမရပဲစားသောက်ကုန်ပစ္စည်းလိုမျိုးလူရက်ပြေးဝယ်နေရတယ်လို့ရသေးတောင်ဒေသခံတဦးကပြောပါတယ်။အဲ့ဒီမျိုးရှိမျိုးအပြင်ရံပဲဒေသမှာလည်းအဲ့ဒီလိုဈေးကြည့်နေပြီးစစ်ကောင်စီထိန်းချုပ်ထားဆဲဖြစ်တဲ့မျိုးတွေမှာကြောင်းဖွင့်ထားပေမဲ့ဒေသခံပြည်သူတွေမှာစစ်ရှောင်သွားကြပြီဖြစ်လို့ကြောင်းတက်ရောက်သူအလွန်နှေးပါနေကြပါတယ်။မြေပုံမင်းပြမြောက်ဦးကြောက်တော်ပုံနှကျွန်းရသေးတောင်ဘူးသီးတောင်ပေါက်တော့ရမ်းပဲနဲ့ပလက်ဝဒေသတို့မှာစစ်ကောင်စီရဲ့လေကြောင်းအန်ဒီရနဲ့လက်နေကြီးတရုံတွေရဲ့အန်ဒီရကြောင့်စာတင်ကြောင်းတွေဖွင့်လှစ်တင်ကြဖို့ကိုအရခတ်တပ်တော် AA ကယာကြီးရပ်ဆိုင်ထားပါတယ်။ဒါပေမဲ့လည်းကြောင်းနဲ့အရွယ်ပညာတင်ကြခွင့်မဆုံးရှုံးစေရအတွက်စာတင်ကြောင်းတွေမှာမဟုတ်ပဲဘေးကင်းလုံခြုံမယ်လို့ယူဆရတဲ့နေရာတွေမှာစာတင်ဝန်းတွေကိုအောက်စုလိုက်ခွဲတန်းချကာကျူရှင်ပုံစံမျိုးနဲ့ဆရာဆရာမတို့ကပညာသင်ကြားနိုင်တယ်လို့အရခတ်တတော် AA ကအဲ့ဒီမျိုးစေမျိုးမှာသတ်မှတ်ပေးထားပါတယ်60ဦးရှိတဲ့ကျောင်းသားကျောင်းသူအောက်စုတစုကိုဆရာဆရာမအနည်းဆုံး6ဦးကပညာသင်ကြားရပြီးကျောင်းသားကျောင်းသူတွေကကျောင်းလက်ခကိုအဲ့ဒီဆရာဆရာမတို့ကအငြိမ်အမြခွဲယူကြတဲ့ပုံစံမျိုးနဲ့ရခိုင်ပြည်အတွင်းပညာသင်ကြားနေရတာဖြစ်ပါတယ်ခင်ဗျာ